စင်းရဲတဲ့ဘဝကနေပြီးစတင်ခဲ့ပေမဲ့ကဘာတဝမ်းလူတန်းပေါင်းများစွာရဲ့အားပေးမှုကိုရရှိသွားတဲ့ခရီးသွားယူတူဘာတယောက်ရဲ့အိမ်မက်ဟာတော့အဆုံးသတ်သွားခဲ့ပါပြီဒီကြောင့်လည်းပတ်သက်ပြီးတော့အခုရက်ပိုင်းမှာဆိုလို့ရှိရင်ထိုင်းနိုင်ငံမှာလူပြောများနေပြီးတော့ထိုင်းလူမျိုးတွေကြားဝမ်းနည်းစရာဖြစ်ရလေတစ်ခုဖြစ်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးတော့ကျွန်တော်မိတ်ဆွေတို့ကိုသူ့ရဲ့စိတ်ဝင်စားတဲ့အချက်လေးတွေကိုအစအနေအဆုံးအသေးစိတ်လေးနဲ့ကျွန်တော်သိတော့လေးကိုကျွန်တော်မိတ်ဆွေတို့လာပြီးမျှဝေပေးတာဖြစ်ပါတယ်ဒီကြောင့်လည်းပတ်သက်ပြီးတော့မိတ်ဆွေတို့အနေနဲ့စိတ်ဝင်စားမှုရှိရဆိုလို့ရှိရင်ကျွန်တော်သတင်းလေးကိုဆုံးအောင်နားထောင်ပေးဖို့အတွက်အရင်ဦးဆုံးမေတ္တာရက်ခံလိုက်ပါတယ်ထိုင်းနိုင်ငံကလူတီများတဲ့ခီးသွွား content creator ဟွန်ဆိုလိုဟာအသက်ငယ်ငယ်ကတည်းကအခက်အခဲများစွာကိုကြော်ဖြတ်ပြီးတော့အိမ်မက်ကိုအကောင့်တွေဖော်နေတဲ့လူငယ်တစ်ယောက်ဖြစ်ပါတယ်ဒါပေမဲ့2026ခုနှစ်ဇွန်လအတွင်းမှာဂျော်ဂျီယာနိုင်ငံကိုခရီးထွက်နေရင်လည်းပျောက်ဆုံးသွားခဲ့ပြီးတော့နောက်ဆုံးမှာတော့ဝမ်းနည်းစရာသတင်းတစ်ခုထွက်ပေါ်လာခဲ့ပါတယ်ဆိုလိုဟာထိုင်းနိုင်ငံကဆင်းရဲတဲ့မိသားစုတစုကနေပြီးတော့မွေးဖွားလာခဲ့သူတစ်ယောက်ဖြစ်ပါတယ်သူဟာအသက်4နှစ်ရွယ်လောက်မှာဖခင်ဖြစ်သူဆုံးရှုံးခဲ့ရပြီးတော့မိခင်နဲ့လည်းအတူမနေရဘဲနဲ့အဖွားဖြစ်သူနဲ့အတူတူကြီးပင်းလာခဲ့သူတစ်ယောက်ဖြစ်ပါတယ်သူဟာငယ်စဉ်ဘဝမှာစာဝတ်နေရေးခက်ခဲတွေရှိခဲ့ပေမဲ့အဖွားဖြစ်သူကကျောင်းဆက်တက်နိုင်အောင်အားပေးခဲ့ပါတယ်။ကျောင်းတက်နေစဉ်မှာလည်းသူ့ရဲ့စူးစမ်းမှုကြောင့်အဆင့်ကောင်းတွေရရှိခဲ့ပြီးတော့ပညာသင်ဆုတွေလည်းသူကရရှိခဲ့သူတူပဲဖြစ်ပါတယ်။အထက်တန်းပြီးတဲ့နောက်ငွေကြေးခက်ခဲကြောင့်မလို့ဘန်ကောက်ကိုသွားပြီးတော့သူကဆက်ရုံမှာအလုပ်လုပ်ခဲ့ပါတယ်။တစ်နေ့ကိုနိုင်ပေါင်းများစွာအလုပ်လုပ်နေရင်းနဲ့ဝင်ငွေရှာခဲ့ပြီးတော့တစ်ဖက်မှာဆိုလို့ရှိရင်လည်းသူ့ရဲ့ပညာသင်ခြင်းနဲ့စိတ်ကိုမစွတ်လွတ်ခဲ့ပါဘူး။နောက်ဆုံးမှာတော့သူဟာဆူလောင်လောင်ကွန်းတက္ကသိုလ်မှာပညာသင်ဆုရခဲ့ပြီးနိုင်ငံရေးသိပ္ပံဘာသာရပ်နဲ့ဘွဲ့ရရှိခဲ့သူတူဖြစ်ပါတယ်။တက္ကသိုလ်တက်နေတဲ့အချိန်မှာလည်းအပိုလုပ်ငန်းတွေလုပ်ကင်ပြီးတော့ကိုယ့်ရဲ့ဘဝကိုတိစောက်နေခဲ့သူတူလည်းဖြစ်ပါတယ်။ဘွဲ့ရပြီးရဲ့နောက်ဆိုလိုဟာသူ့ရဲ့စုဆောင်းထားတဲ့ငွေနဲ့ကဘာလက်ခီးစတင်ထွက်ခွာခဲ့ပါတယ်။တာမန်ခီးသွားလိုမျိုးဇိမ်ခံခီးသွားမဟုတ်ဘဲနဲ့သူ့ရဲ့ငွေကြေးနဲ့တက်တာအောင်လို့ဘတ်စကာစီးခြင်းဒေသခံတွေနဲ့နေထိုင်ခြင်းတွေကိုသူကရွေးချယ်ခဲ့သူတူဖြစ်ပါတယ်။အဲ့ဒီလိုနဲ့နိုင်ငံပေါင်း90ကျော်ကိုရောက်ရှိခဲ့ပြီးအာဖဂန်နစ္စတန်အီရန်ပါကစ္စတန်တို့လိုမျိုးခက်ခဲတဲ့နေရာမျိုးတွေပါတွားရောက်ရိုက်ကူးခဲ့ပါတယ်သူ့ရဲ့ရိုးရှင်နဲ့ခီးသွားပုံစံလက်တွေ့ဘဝအတွေ့အကြုံတွေကြောင့်မလို့လူများရဲ့အားပေးထောက်ခံမှုကိုရရှိခဲ့ပြီးတော့ Facebook မှာဆိုလို့ရှိရင်လည်း follower တန်းချီရှိပြီးတော့ YouTube မှာဆိုလို့ရှိရင် subscriber သိန်းချီရှိပါတယ်ဒါပေမဲ့2026ခုနှစ်ဇူလိုင်လအစောပိုင်းမှာတော့ဆိုလိုဟာဂျော်ဂျီယာနိုင်ငံကိုခီးထွက်ခဲ့ပါတယ်ဇူလိုင်လ23ရက်နေ့မှာမိသားစုနဲ့နောက်ဆုံးအဆက်အသွယ်ရခဲ့ပေမဲ့အဲ့နောက်ပိုင်းမှာတော့ဖုန်း online ကနေအဆက်အသွယ်မရတော့ပါဘူးမိသားစုဖြစ်တဲ့သူတွေကသူ့ရဲ့ပျောက်ဆုံးမှုအတွက် online ကနေပြီးတော့အကူအညီတောင်းခံပြီးတဲ့နောက်ထိုင်းနိုင်ငံသားရေးဝန်ကြီးထိုင်းတန်ယုံနဲ့ဂျော်ဂျီယာအာဏာပိုင်တို့ကပူးပေါင်းပြီးတော့သူ့ကိုရှာဖွေခဲ့ကြပါတယ်2026ခုနှစ်ဇူလိုင်လ29ရက်နေ့မှာဂျော်ဂျီယာရဲတပ်ဖွဲ့ကတော့ဆိုလိုရဲ့ရုပ်လောင်းကိုတပီလီစီမြို့ရှိဟိုတယ်တစ်ခုမှာတွေ့ရှိခဲ့ကြောင်းအတည်ပြုခဲ့ပါတယ်လက်ရှိချိန်မှာတော့ဆိုလိုရဲ့တည်ဆုံးမှုဟာအတိအကျမသိရသေးပေမဲ့ဂျော်ဂျီယာအာဏာပိုင်တွေကတော့ဒီကိစ္စအတွက်စုံစမ်းနေကြဆဲဖြစ်ပါတယ်မိသားစုဘက်ကလည်းအကူအညီပေးသူအားလုံးကိုကျေးဇူးတင်ကြောင်းပြောကြားခဲ့ပြီးတော့အတိမပြုတ်နိုင်သေးတဲ့ခံမှန်းချက်တွေကိုမဖြန့်ဝေဖို့အတွက်မေတ္တာရက်ခံထားကြပါတယ်ဆိုလိုရဲ့ဘဝကတော့အခက်အခဲတွေချားနေပြီးတော့အိမ်မက်ကိုမစွတ်လွတ်ဖဲစ조사ခဲ့သူတယောက်ရဲ့ဇလံဖြစ်ပါတယ်ဆင်းရဲတဲ့ဘဝကနေပြီးတော့ကဘာကိုလှည့်လည်ပြီးတော့ပြသခဲ့သူတယောက်ဖြစ်လာခဲ့ပေမဲ့သူ့ရဲ့ခီးဟာမမျော်လင့်ဘဲနဲ့ရက်တန့်သွားခဲ့ပါတယ်ဒီဖြစ်ရပ်နဲ့ပတ်သက်ပြီးတော့တရားဝင်အချက်လက်တွေထပ်မံထွက်ပေါ်လာလို့ရှိရင်ဆက်လက်ပြီးတော့တင်ပြပေးသွားပါမယ်ဒီဖြစ်ရပ်တွေကိုမလွတ်တမ်းသိရှိနိုင်မှုအတွက် page ကိုလည်း follow လုပ်ခဲ့ကြပါဦးဒီညီလေးနဲ့ပတ်သက်ပြီးတော့လည်းမိတ်ဆွေတွေရဲ့အမြင်ကိုလည်း comment box ထဲမှာမျှဝေပေးခဲ့ကြပါဦးအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ